your body, car. I'm in lonely, me body, car. I'm in lonely, me body. 哎，这些啊，我家里头家里头那老些，头那家里那老些。哦，咱们姑妈讲的婆婆的，就说，哎，侬话爷爷钱，没钱爷爷钱的，就说，大伯爷家了，姑爸姑，哦，风里呢，我喏，老比较点来的，好，点来没？点来那边，点别多呢，哦，再多家的，我喏，都看他家的，那再生多路，再多家的了吧？好了，再过一年。啊，姑伢老妹呢，过老妹嘛，一代一辈的妹。我们大伯，都说，哎，今朝的青年，五年了，我们大伯喏，他们。哦，带上我了，就那话嘞，哦，屋里比较的单，我爸的手比较差了，他们把我了，所以吧，底下一些的心里嘛嘞，哦，这确实心里是，这老阿当嘞，这个月哦，这钱啊，这等我家也是，这老阿当嘞，快快比较不懂了，哎，二六比较乖乖嘞，这钱的，好，明白吧？Minggu lepas jono nama yang orang ni bah, lolos ni maro, mitoan maba, dechen cuta bahre, biro jono lolos ni ambil lagi suni bah. Okay. Okay.好，都老家外不咯？好，那他是过来。好。现在古天气那么大个嘞，咋？那伊都啥个呀？好好。好，家里人呢，各位吧，家里人都啥个呀？地的钱么大个喏啦，的钱就喏，的钱地俺不太会那咯，俺那老细皮的呢，俺那脚皮，就喏那他是过哎，棉麻衣罗便宜皮的呀，哎，把地地里的嘛就喏，其他里的来他呢，俺不啥数，哎，对呀，都晓得不？别说别的话嘞，话呗不？แต่ยาวเทปไว้ลูกกีดาลีจะอะไรเทปไว้สุดแต่พี่พี่เนี่ยแผ่นทองให้ทองอย่างนี้อ่ะมีอะไรไม่จู้ได้เลยจังหวะไอ้ตอนดีแต่เช่นชอบผู้หลังเลยแต่อาดูยังเลยโอ้ยยังคักแค่เกเรบ่แต่เรามิวสิกวิดีโอดูยังเลยสิ่งต่างๆเนี่ยโอ้เทมว่าหนีหนีเนี่ยกูย้ายไปเลยกูเลี้ยงลูกไอ้โปรดิวเซอร์ไอ้ไอ้กระดุมเนี่ยตุยว่าลูกน่าจะทับพี่ออกมาบ่อะคุณเขาก็ไอ้ดีเช่าไอ้เช่าแต่เช่นนี้มาเลยไอ้ลูกมิวไอ้ยังคักแค่เกเรกว่าดูยังเลยที่ย้ายไอ้เชิดเชนี่มาเลยโอ้ตัวช่วยเชนี่ส่วนใหญ่ตัวเราง่ายตรงเนี่ยแก้วีโอ้ตัวเชนี่ตัวตีงวยใจส่วนตัวเราง่ายตรงเนี่ยค่อยค่อยพี่ยอบตรงละไอ้อะไรพี่พี่ยอบไว้ก็ยังตัวเชนี่ที่ตัวเชนี่ยาเราโอ้มีแต่ละสองปีละวะเนาะกูรู้มาไอ้จุนารุช่วยน้องบักกะกูรู้มามีแต่ละสองปีละทำไมกูจะจุนารุเปล่าไอ้จุนารุมีแต่ละสองปีไม่จุนารุจีนซูมาไม่บอกกูยังเออจันโอพระมังซงสัวเรปวยรีบโอนอพระมังซัวเรปวยรีใจอนุปัญญาจีรียาลาเรคาใจกูอยู่ยินสุโครมาลูกไอ้ลูกเราพี่อะไรเฮ้ยตั้งเชียร์ตั้งเชียร์เสียใจจ้ะไอ้ลูกเสียใจจ้ะตั้งเชียร์นะเฮ้ยเสียใจจ้ะเนี่ยเชียร์มาเจ้าเนี่ยตั้งเชียร์ก็ว่าไอ้ตัวยากาตาลีไม่ใช่เดียวโอนอไอ้ตัวเชียร์ว่ายาลาเราจะไปต้องเนี่ยเราชีวิตต้องเนี่ยจดลินเนี่ยเราชีวิตโอ้แต่เมื่อกูมาเอาของเนี่ยพอไปได้สุดแล้วไอ้ตัวยาจีนมีสิ่งยาจีนนี่สุดแล้วแต่พอยังจ้ากูว่ากูโอ้ฟงลินเนี่ยวะเนาะเราไปเดินไล่ด่าเอาได้ไหมไอ้ไอ้ขาลีอะที่ที่เป็นอะไรกันเนี่ยวะเนาะแกมีส่วนส่วนขาลีเนี่ยฮะฮะฮะไอ้ขาลีเนี่ยกูเป่ามาเนาะฮะอะไรวะติดต่อมาฮะเป็นยังไงได้ไล่ด่าแต่ไอ้อะไรเนี่ยตัวไปไปทุเรศเราหมดจนเราได้ไหมปูมันรู้ไหมโอ้ติดต่อมาบ่เนาะจนเราตัดเชือกนี่ที่ทุกขาจะทุกขาหนีใจจนเราตีนี้จะได้หนีไปได้หนีขอรับลิจัยดอกเดี๋ยวนี้เว้ยเต็มเปียตัวเองเนี่ยโอ้ใจตัวใจเลยวะเนาะทุกครั้งถ้าใจเนี่ยใจใส่ตัวลูกใจตัวใจเลยละวะเอาแล้วใจเนี่ยกูยังไม่ย้ายเลยเด็กกูยังไม่ย้ายอะกูงานอะไรเนี่ยคนละไปมายี่สิบปีแล้วไม่ย้ายวันมันตาวะทุกไอ้จันทร์ที่ชิงเนี่ยงูเนี่ยเราวันมันตาวะเนาะทำไมโอ้ใจใส่ตัวเราจันทร์ว่าอะไรโอ้อุดีบีเดี๋ยวนี้งูบาดิสูบิโอทำอะไรไม่เบาเลยเราสอยบาดิคนเดียวดิคนเดียวเนี่ยยังที่อ่ะมั้งเนาะแต่งานมาตะการสวยตะการจ้างสวยเนี่ยแต่นี่ก็บลูมิวมุกเทียนสุราไอ้คนเดียวเนี่ยคอร่าก็ตัวไอ้กูว่าสูบิโอเนี่ยจะโน่ไอ้คอร่าลิวใจว่าดีที่เชื่อส่วนเนาะป้าเราไหนเนี่ยบ่เนาะไอ้โดนว่าเนี่ยบ่แต่เป็นแม่แต่เช้าลุกพี่ละส่วนเนาะไม่ลุกพี่บุชินีจ้องจ้องบ่เนาะแต่ช้าเอ็นทั่วแก่เด็กชินีส่วนลูกเบี้ยลูกเบี้ยชีลูกทั่วแก่ละส่วน
ဟိုဟာဒီသချင်းလေးလည်းအဲ့လိုအရင်တော့ဆိုရင်တော့ပေါ့မယ်လို့တော့မထင်ထားဘူးဒါပေမဲ့တော်တူအကြောင်းပြုကြောင်းဖြစ်သွားတယ်ပေါ့နော်အဲ့လက်ဆောင်ပေးတဲ့အကူကြီးလည်းယေရှုမြတ်ကြီးတင်ပါတယ်နောက်ပြီးတော့ဟိုတေချာလေးပြောနော် music video လေးရိုက်ပေးတဲ့ကိုလင်းရောင်တို့ရဲ့ team တစ်ခုလုံးလည်းယေရှုတင်ပါတယ်အတူတူတယောက်ဆောင်ပေးတဲ့အဲ့ညီမလေးပေါ့နော်မြတ်အမရာသူ့လည်းယေရှုမြတ်ကြီးတင်ပါတယ်ခင်ဗျာဟုတ်အေးပြောသွားတဲ့ခါငါမျိုးလုံးနေမိသွားတဲ့ခါငါမင်းလို့လေမေးသွားမှာပါအမျိုးကြီးမျိုးကြီးနေတာတော်တော်ထည့်ရပါတော့အမျိုးကြီးမျိုးကြီးတွေတော်တော်ပေါင်းနေဟုတ်ပြီးတော့ဒါဒီ emblem တော့ကဝင်သွားမှာနော်ဟုတ်ဒီဘက်ဒီတရှင်းလေးပြန်ပြုတ်တာတိတ်မလွယ်ဘူးပေါ့နော်ဒါတို့လည်းညင်နေရဟုတ်ဟုတ်ဒီ emblem တွေဝင်သွားလို့ရင်ဟုတ်အရင်ကတော့စူးစမ်းပြီးတရှင်းလေးထုတ်နေတာဟုတ်ဒါလေးတွေပြုတ်ပါအော်အဲ့ဘက်တွေဝင်သွားရင်အဲတော်တော်များများပေါ့နော်တော်တော်များများကျွန်တော်အကုန်လုံးတော့မဆိုလိုပါဘူးဟိုတော်တော်များများကပြောမလဲအရင်တချို့ကြတော့စီးပွားရေးအရာနဲ့လောက်တဲ့တွေလည်းရှိတယ်တချို့ကြတော့လည်းဝါသနာအရင်ပါလုံးလို့လေသိရမလားဘလောက်ပဲရရကွာဆိုပြောနေရနေတက်လာပြီးလိုက်ဆိုနေရလူတွေရှိတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်ဆိုလည်းနေရတက်လာတာဟိုကျွန်တော်ဆိုလည်းဒီတပုတ်ထုတ်ဖို့အရင်စူးစမ်းခဲ့ရတယ်ပေါ့နော်အဲ emblem တွေရောက်သွားတဲ့အခါကျရင်လည်းဟိုထုတ်ဖို့ဆိုတာနည်းနည်းခက်ခဲတယ်ပေါ့အမ်ဘလက်ထဲမှာမှနေရာတစ်ခုရသွားကမှအဲ့လိုမျိုးပေါ့နော် special ကန်းနေနဲ့ light ဆိုကမှအဲ့ညာမှာဝင်ငွေလေးရကမှတေချာလေးစုပြီးတော့ကောင်းကောင်းပုံလေးတော့ထုတ်နိုင်တာပေါ့နော်အဲခက်ခဲရပါတယ်အမ်ဘလက်ထဲရောက်ရင်တော့တချင်းထုတ်ဖို့ဟုတ်ကဲ့ဟုတ်ကဲ့အဆင်ပြေသွားရအဆင်ပြေနေတာမဖြစ်ဘူးကျွန်တော်ပုံမှန်တိုင်းပါပဲပုံမှန်လိုပဲလုံးဖက်လေးဖက်လေးဖက်နဲ့သွားတာဟုတ်ကဲ့အခုတချင်းသာပေါက်တချင်းပေါက်သွားတချင်းအဲ့ဒီဟိုသူများတော့တိသွားရတယ်ပေါ့နော်အဲ့ဒါကျွန်တော်တို့အကျိုးအမြတ်ပေါ့တခြားပွဲတွေပါရတော့မစိုးရသေးဘူးပေါ့ဟုတ်တပြိပြိနဲ့တော့ဖြစ်လာမှာပါဟုတ်ကဲ့ဒါအရင်ကတော့ဒါဒီကျွန်တော်ချင်းလေးတွေဆိုဆိုခဲ့ဆိုခဲ့ရပေါ့နော်အခုတော့ဒါဒီတခြင်းလေးကိုစုနေပြီလားဟုတ်ကိုအခုလည်းသူများတခြင်းတွေပဲစုရတာများတယ်ပေါ့နော်ဒါပေမဲ့ကိုတခြင်းလေးလည်းအခုဘားလေးတွေမှာတောင်းတာတွေရှိလာတယ်နောက်ပြီးတော့ဟိုဘားလေးတွေမှာဖွင့်လာတာတွေရှိရပေါ့နော်အဲ့တော့လည်းပြောပါတယ်ဘာရီမှာကျွန်တော်တချင်းလေးတောင်းပြရတော့လည်းကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါဒါဘလို့ကွက်ချမ်းမရှိလဲဒီနေ့ရောပါဆိုရတယ်တူများချားချင်းဆိုရကိုတချင်းဟိုဆိုရတာတော့ဘယ်လိုပြောတူများချင်းဆိုရင်တော့အရန်တာဝန်ကြီးရယ်လေကျွန်တော်တို့ကနေတူကဒီတချင်းတွေဆိုနေတချို့ကရှိတယ်ဒီတူကဒီတချင်းတွေပဲဆိုနေရဟိုကမဖြစ်ဘူးလားပေါ့မပိုင်သေးဘူးလားပေါ့နော်ဟိုဟာတွေမားလုံးတရားတွေမားလုံးကျွန်တော်တို့ကဘယ်လိုပြောမလဲနေတူကဆိုနေရပါမယ်တူများတချင်းဖြစ်တယ်နောက်ပြီးတော့ဟိုနေတိုင်းပေါ့နော်ခန်းစားချက်ကဟို personal ကိစ္စပဲဖြစ်ဖြစ်ပေါ့နော်အလုပ်ကိစ္စပဲဖြစ်ဖြစ်အဲ့လိုမျိုးတွေကအဆင်မပြေရရှိတယ်ကျွန်တော်ဖြောပြနေရတာဖြစ်တယ်သူကအမားကြီးပါတော့မှလည်းအရန်စိုးရင်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဟိုဒါတော့မှမှားပါသေးတယ်အဲ့တော့သူများတချင်းဆိုတာပို့ပြီးတော့ခက်ခဲတယ်ပေါ့နော်ဟိုကိုတချင်းကိုစိုးရတာကြတော့နည်းနည်းဘယ်လိုပြောမလဲအဆင်ပြေတယ်ပေါ့ကိုကိုယ်တိုင်ဆိုရတာဆိုတော့လေနော်ဟာဟိုဘောဒါနေပြီးရဟုတ်ကဲ့ခင်ဗျပြီးသေးကုန်ပါပါအဲ့မှာဒီတချင်းလေးထွက်လာတော့လေဟုတ်ဒါရှယ်ကိုဟန်နုဆန်တင်တယ်နော်အော်ဟုတ်ကဲ့ဟုတ်ကဲ့ကိုဟန်နုဆန်ဟုတ်ဟုတ်ကိုဟန်နုဆန်လို့ဟုတ်မပုံးမီလို့အားပေးကြရဟုတ်ဟုတ်ဟုတ်ပြောပါအဲ့လိုမျိုးတွေကိုဝမ်းကြီးဆက်လို့ပြီးတော့ဒါဘယ်လိုမှဖြစ်နေလဲအဲပျော်ပါတယ်ဘာလို့မပိုးတော့ဘာလို့ကိုအရင်ထဲကမြန်မာတွေတော့ကျွန်တော်ပြောပါမလေး idol လို့တတ်မှတ်ဘူးလားမရှိဘူးပေါ့နော်ဒါပေမဲ့ idol ကမပိုးအဲ့တော့မြန်မာ idol တွေကခစ်စားတော့လေ idol အဲ့လိုမျိုးကျွန်တော် idol ကမပိုးအရင်အားပေးခဲ့တာပေါ့နော်အခုလည်းအားပေးပါတယ်အခုလည်းအားပေးပါတယ်ဟိုဟာအမျိုးအားပေးစကားတွေပြောရတဲ့လဲဝမ်းသာရယ်ပေါ့နော်ကိုဟန်နုဆန်တို့ share ပြရတဲ့လဲဝမ်းသာပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်ဘာပြောကိုနေသားချင်း supporting ပြရတဲ့ပေါ့နော်ဟုတ်ဒီမှာတော့ဒါကိုအားကြရတဲ့လူများချင်းလူရှိတယ်အားကြရရှိပါရဲ့အများကြီးပဲလေအဲ့မှာဟိုဟာမပိုးမီလို့ဟိုအဆိုးဆိုလဲအဆိုးလေးရပေါ့နော်နောက်ကစားတဲ့ဘိုင်းမှာဆိုလဲကျွန်တော်ပြေပတ်မှာလဲရှိရလေအဲ့လိုမျိုးပေါ့အားကြရလူတွေသူကနေသူရှိပါတယ်ကိုဟန်နုဆန်တို့ပါတော့ဟုတ်အခုဒါဒီရေးအပိကြရနေတာတိုင်ရလူတွေကပါလို့ရတယ်။အိမ်ရလူလားပျော်နေရ။သူကအခုကဘယ်လိုဖြစ်နေလဲဆိုမီယာတခုကဖုံးဆက်တယ်။အဲဖုံးဆက်ပြီးသွားရင်တော့ဖြေးလိုက်ပြီးနောက်တက်မီယာတခုကဖုံးဆက်လိုက်ဆိုအိမ်ကိုကျွန်တော်ပြောပြောပြရတယ်လေ။အခုဒီမှာဖြေးပြီးသားမေကုံးကအစားကျွန်တော်အိမ်ကိုကြည့်ပြန်ပြောပြရတယ်။ပြန်ပြောပြရတော့သူတော့ပျော်နေ။ဟုတ်ကဲ့ပါ။ဒါလည်းဒါပါပြီးတော့သူလည်းဝမ်းတာ။ဟုတ်ဝမ်းတာ။ဘာလို့သူတို့မျက်မြင်မယ်လीနော်။ကျွန်တော်ဟိုရန်ကုန်မှာတယောက်ထက်လာပြီးတော့ကြာပြီပေါ့နော်တချင်းဆိုတဲ့အပိုင်းဆိုလဲကြာပြီပေါ့အဲ့လိုမျိုးဆိုတော့ဒါပါတယ်တက်နေပြတ်ချက်ပြီးတော့ပြတ်နေတယ်ခုကတော့ဒါအမှုနဲ့ရောက်ရောက်လာတယ်ဘယ်လိုပြောရမလဲကျွန်တော်တော့အမြဲတမ်းဟိုတချင်းကတော့အမြဲတမ်းလုံနေတာပေါ့နော်ဒါပေမဲ့ဟိုအခုတပုတ်ကနည်းနည်းဒူးတိပုံများသွားပြီဆိုတော့ဒီထက်ကောင်းတဲ့ပုတ်ဖြစ်လာအောင်ကြိုးစားရ
ကျိုးစားအောင်ပဲပေါ့နော်ကျိုးစားအောင်ပဲဆိုတော့အိမ်ဦးတော့ဘာမှတူတူတူမပြောပါဘူးကိုကိုတိုင်းပဲဒီတက်ပို့ကြီးကျိုးစားပါမယ်တော့